ဆိုတော့အဓိကဘာလဲဆိုတော့ပြည်သူလူထုကလက်ရှိခင်ဗျားတို့လည်းသိပါတယ်အန်အေဒီကိုစိတ်ကုန်နေကြပြီเนาะဘယ်လောက်ဒီစိတ်ကုန်လဲတော့ကျွန်တော်အဲ့ဒါကိုကျွန်တော်အဲ့ဓာတ်ပုံလှမ်းရိုက်တာမရဘူးကျွန်တော်ပြောပြမယ်အဲ့နေ့ကကျွန်တော်ကြောက်ကုန်းမှာเนาะကြောက်ကုန်းမှာမျိုးသမီးနှစ်ယောက်အန်အေဒီမက်ချ်နဲ့တက္ကစီတားတာတစ်စီးမှမရဘူးတစ်စီးမှမရဘူးခင်ဗျားစဉ်းစားကြည့်ဟိုတချို့ဟိုတောရွာတွေမှာတချို့အလံကိုင်းပြီးသွားနေတဲ့ကလေးတွေပါရှိသေးတယ်။ No မသွားနဲ့တော့မသွားနဲ့တော့ဘာလူတို့ကစိတ်ကုန်နေပြီအန်နေဒီကိုတကယ်ပြောတာအခုကျွန်တော်ပြောမယ်ဘာကြောင့်စိတ်ကုန်နေရလဲဆိုတော့ကိုဘောက်ကိုတာလေးလာကြတော့ဗျာနော်ကိုဘောက်ကိုခင်ဗျားတို့ဒီချိန်မှာပင်နီဝင်ပြီးသွားကြည့်ပါလားခင်ဗျားသွားရဲ့လားမေးကြည့်ကျွန်တော်ပြောမေးမယ်အခုဝင်ကြီးတွေပါတွေကသူတို့ကဟိုပြောရရင်မထူးချော့ခင်းနေတဲ့သဘောပဲကျွန်တော်ကမြင်တယ်ဒါကျွန်တော်ပွင့်နေပြောတာရန်ကုန်မြို့မှာပင်နီဝင်ပြီးသွားတဲ့လူကခင်ဗျားမရှိတော့ဘူးအရင်တော့သူတို့ချင်းလွယ်လေးလွယ်ပြီးတော့တွေ့လာကွာဒီမှာခွတောင်းမှာကျဲပြူပါ냐ဆိုတာကသွားကြတယ်မနှုတ်မသွားရဘူးမသွားရဘူးခင်ဗျဟိုပြောရရင်ပြဿနာကြီးပြဿနာကြီးတက်သွားမယ်ပြဿနာကြီးတက်မယ်ဆိုတော့ပြည်သူလူထုကတချို့ကသတွေးနဲ့ထွေးတဲ့ကိစ္စရအောင်ပြင်ဖြစ်သွားမယ်အဲ့လိုမျိုးတွေဖြစ်သွားဒါကျွန်တော်တို့ကလူထုကြားမှာနေနေလို့ကျွန်တော်ကသိတာနော်လူထုကြားမှာလူထုအတန်ကိုကျွန်တော်တို့ကအမြဲကြားနေရအဲ့ဒါကြောင့်နော်ဟိုဘလူးကောမလဲဟိုတချို့တွေပြောကြပါတယ်ဟလားအာဘလူတော့ကဘလူခိုးတာဘာညာလျှောက်ပြောနေကြတယ်ဒါပေမဲ့ဒီခိကပူဆိုတယ်လူလူတွေအကုန်သိတယ်နော်တထောင်ခွဲပေးရဟော4000ပေးရနေတထောင်ခွဲပေးအဓိက management ပေါ့ဗျာ management မနိုင်ဘူးနောက်တစ်ခုကဘာလဲဆိုတော့ဒီခိလူတွေကိုကျွန်တော်တို့ကလိန်လို့မရတော့ဘူးဗျာဒီခိလူတွေကအကုန်သိတယ်ဒါပေမဲ့အကုန်သိပြီမဲ့သူတို့အနေနဲ့ကြည့်ပါခင်ဗျားတို့2020ရေကောက်ပေးကိုကြည့်ပါအန်နေဒီအခု2015လို့မျိုးတောင်ပြိုကမ်းမျိုးနိုင်ကျွန်တော်လာတဲ့ကျွန်တော်အဲ့လောက်ထိကိုကျွန်တော်ဟိုသူတို့ပြောသူဟိုမြားရေးစကားနဲ့ပြောရရင်အသက်နဲ့ဟိုနင်းဖြစ်ပြီးတော့လောင်းရဲဆိုတာမဲမပေးကြတော့ဘူးအဲ့ဒါကြောင့်ကျွန်တော်ပြောပြတာဗာလဲဆိုတော့ကျွန်တော်ကဟိုဒေါန်ဆန်းစုကြည်ကိုလည်းကျွန်တော်ပြောချင်တာဒေါန်ဆန်းစုကြည်ရဲ့လှုပ်ရက်တွေကလူတွေလက်မခံတော့ဘူးဒီခေတ်လူတွေလက်မခံလူတွေအားလုံးကအေးချမ်းနေခြင်းနဲ့ဟလာဟိုသူတို့ရဲ့ဘဝလုံခြုံခြင်းနဲ့เนาะသူတို့လောင်းကားတဲ့ဝင်ငွေရခြင်းနဲ့ဒါတွေတခုမှမဖြစ်စည်းပေးနိုင်ဘူးလေ။နော်ဒါတွေတခုမှမဖြစ်စည်းပေးနိုင်ဘူး။ဒါကျွန်တော်ပြောတာဒါဘလူးမှမလိမ့်နဲ့။ဒါကျွန်တော်တို့လည်းအကုန်သိတယ်။အကုန်လုံးကပြောရရင်ဟလာဟိုအဝေးပြောခင်ဗျားလည်းသိပါတယ်။ကျွန်မအနေရင်ဆုံးအာဏာရရင်ဒီကမြေဆုံစီမံစာချုပ်ကြီးကိုချပြမယ်ဆို။မြေဆုံစီမံစာချုပ်ကြီးကခင်ဗျားတို့တွေ့ရတဲ့အတိုင်းပဲ။နော်။ဆိုတော့နောက်တစ်ခုကခင်ဗျားတို့တွေ့မှာပါ။မီတာကားတွေတက်တယ်ဟလာ။ဟာကျွန်မတို့ကြာရင်ပြည်သူလူထုကိုတိုက်ရိုက်ထိခိုက်သိမ်းမယ်အလုပ်တွေဘယ်တော့မှမလုပ်ပါဘူးဆိုပြောင်းနိုင်ကြိုင်ပြီးတော့ဆန္ဒပြဘယ်သူကြီးလဲခင်ဗျားတို့တွေ့မယ်မီတာကရဒီချိန်မှာမျက်နှာပြောင်တက်ပြီးတော့တက်တာပဲဆိုတော့လူတို့ကလုံးမထောက်ခံတော့လူတို့ထောက်ခံမှုကမရှိတော့တာမဟုတ်ဘူးထောက်ဖို့မထောက်ခံတော့တာခင်ဗျားတို့အဲ့ဒါဟိုနေ့လို့ကြည့်ပါဒါမှမရှိရနေလော်ကြတာပေါ့ဗျာဥမာဖြစ်ဗျာကျွန်တော်တို့လူတို့ဆန္ဒဆိုတာဒီလိုရှိရဗျာကျွန်တော်ဒါလေးကိုနည်းနည်းဟိုနားလည်အောင်ပြောဗျာလူတို့ဆန္ဒဆိုတာခင်ဗျားဟိုဒါ crowd management ခေါ်မှာဘုန်းတော့ crowd management တက်ဖို့ရလူကတည်တယ်ဗျာလူ9ယောက်မှာတယောက်ကမွေးငါစားခြင်းနဲ့တယောက်ကလက်ဖက်ရည်တောက်ခြင်းနဲ့เนาะတယောက်ကဟိုထားပါတော့ကော်ဖီတောက်ခြင်းနဲ့ဒါပေမဲ့အဲ့ဒါတွေအားလုံးကမတူညီတဲ့ဆန္ဒတွေအဲ့မတူညီတဲ့ဆန္ဒတွေအားလုံးကိုဇော်နီဇာနီလိုက်စောင့်နေဆိုရင်ကျွန်တော်ပြောပြမယ်ဒီကုန်လေးကိုလာလိုက်ပါเนาะကျွန်တော်ဒီမှာပြောနေမတူညီတဲ့ဆန္ဒတွေအားလုံးကိုတူညီသွားအောင်လုပ်ဖို့အတွက်က organizer လိုတယ်အခုလက်ရှိလာဒီ NLD lobby တွေအားလုံးက organize လုပ်နေတာဥမာပြင်ထားပါတော့ဗျာကျွန်တော်တို့ information တွေဖြတ်ထားမယ်เนาะ information တွေဖြတ်ထားမယ်ဆိုတော့ထားပါတော့ကျွန်တော်တို့ကတောင်ကြီးက information တွေကိုမသိဘူးတောင်ကြီးကလူကရန်ကုန်မြို့က information တွေကိုမသိဘူးအဲ့တော့ဘာလုပ်လဲဆိုတော့တောင်ကြီးမှာတော့ဟေး NLD ကိုမဲတွေပေးနေပြီဆိုပြီးတော့သူကဒါမျိုးလုပ်မယ်เนาะအဲ့လိုပဲလုပ်မယ်ဟောရန်ကုန်ကြတော့လေဟာရန်တောင်ကြီးဟိုတောင်ကြီးမှာကြတော့ရန်ကုန်ကလူတွေက NLD ကိုမဲတွေပေးနေပြီဟေးဆိုပြီးတော့သူကဒါမျိုးလုပ်မယ်ပြောရရင်ဒါ information technology ကိုသူကအုံးနေပြောအသုံးချတာတာပေါ့နော်ဆိုတော့ဒါမျိုးလောက်ထားတဲ့သဘောပါအဲ့တော့ကျွန်တော်တို့ကပြောရရင်အဲ့တော့အခုလက်ရှိမှာဆိုလို့ရှိရင်လည်းခင်ဗျား Facebook ကိုဟလာလူအားလုံးလွတ်လွတ်လပ်လပ်မသုံးနိုင်အောင်ဖြတ်တယ်ပါညာဒါတွေကဗျာအများကြီးပဲလူတွေအကုန်လုံးမြင်ပါတယ်အဲ့တော့ကျွန်တော်ခုနပြောဆိုကျွန်တော်တို့ပေးထားတဲ့ခေါင်းစဉ်လေးနဲ့ပဲကိုစားညီလေးစားနေထိုက်ကိုဆွေးနွေးဖို့အမြဲဖိတ်ခေါ်ပါတယ်ဒါပေမဲ့ကိုခုနပြောဆိုပေါ့ညီလေးစားနေ